ချမ်းမျိုးသားလူမျိုးဦးတက်မတော် TNL ကစစ်ကောင်စီတက်စကဲ၅ခုကိုတက်ခိုက်သိမ်းပိုက်နိုင်ခဲ့တယ်လို့ပြောပါတယ်။ညီနောင်မမိုက်သုံးဖွဲ့ရဲ့တစ်တုံညာနှစ်ခုစစ်စီစတင်တဲ့နေ့မှာပဲသိမ်းပိုက်နိုင်ခဲ့တယ်လို့ဆိုပါတယ်။လာရှုံးမြို့နယ်တဲကစစ်ကောင်စီရဲ့တက်စကဲတစ်ခု၊နန်ခမ်းမြို့နယ်တဲကစကဲ၃ခုနဲ့နောင်ချုံမြို့နယ်တဲကစစ်ကောင်စီတက်စကဲတစ်ခုစုစုပေါင်းစကဲ၅ခုကိုသိမ်းပိုက်နိုင်ခဲ့တယ်လို့ TNL ကအော်တိုဘာလ28ရက်နေ့နဲ့28ရက်နေ့တို့မှာထုတ်ပြန်ပြောဆိုလိုက်ပါတယ်။အဲ့ဒီစကဲသိမ်းတိုက်ပွဲတွေဟာအော်တိုဘာလ28ရက်နေ့မနေ့ကစတင်ခဲ့တဲ့ညီနောင်မမိတ်အဖွဲ့သုံးဖွဲ့ရဲ့တစ်တုံညာနှစ်ခုစစ်စီပထမနေ့မှာတိုက်ခိုက်သိမ်းပိုက်နိုင်ခဲ့တယ်လို့ TNL ကပြောပါတယ်။ TNL တင်းနဲ့ပြန်ကြားရေးတာဝန်ခံဒုတိယဗိုလ်မှူးကြီးမိုင်းအကျော်ကတိုက်ခိုက်သိမ်းယူနိုင်ခဲ့တဲ့စကန်တွေနဲ့ပတ်သက်ပြီးအခုလိုပြောပါတယ်။ဒီဘက်ကတော့တက်ပွဲဆက်ကြည့်တာမနေ့ကတည်းကဆက်ကြည့်တယ်မနေ့ကတော့ဒီပြည်ဦးတွေအနေမှုကလာမရှိတဲ့ကျွန်တော်အောင်ချူမိနေတဲ့ကတံပုံကြီးကမှတနေရာအမှတော့ဒီဆက်ဆက်ဆက်ရတဲ့ခံလို့ဒီပြည်ရမြေလို့ရှိတယ်အတဖက်နောက်တဲ့ဒီနေ့ရောအဲ့ဒီမှာမြေနဲ့အဲ့တမရှိတဲ့စတုမိုင်းခံခေါ်တဲ့ဒီတော်ရတဲ့ခံကိတာကိုအဲ့တော်ရတဲ့ခံလို့မသိသိရမြေဆက်ရှိတယ်နန်ခမ်းမြို့နယ်ထဲကနန်ခမ်းနှစ်ဖက်ကလမ်းပေါ်မှာရှိတဲ့73မိုင်တက်စခန်း72မိုင်တက်စခန်းမိုင်မိုင်တက်စခန်းလာရှိုးမြို့နယ်ထဲကတင်းတန်တက်စခန်းနဲ့နောင်ချိုးမြို့နယ်ထဲကတန်ဘိုရွာနှက်စင်ကုန်းမှာရှိတဲ့စစ်ကောင်စီတက်စခန်းတို့ကိုသိမ်းယူနိုင်ခဲ့တယ်လို့ TNL ကပြောပါတယ်။တစ်ဖက်မှာတော့မနေ့ကစတင်ခဲ့တဲ့တစ်တုံညာနှစ်ခုစစ်စေရေးကနေတဆင့်တိုက်ပွဲတွေပုံမှန်ကျပြန့်လာနိုင်တဲ့အတွက်ပြည်သူတွေအနေနဲ့စစ်ရေးသတိရှိဖို့ကိုလည်း TNL ကသတိပေးထားပါတယ်။ဒီကတော့ဒီobviously if that were piece that data go the key to la the key server no yeah what key to la you that look key go no the ku ga ro the sensor plan set ma le par the saga the ego issue the new the energy the the young the come we are feeling the other key the you feel the energy see to be one of the say go to အမေကဒီတိုင်းတဲ့နေရာတွေမှာဒီကုန်းကိုချင်းတို့ဒီဘန်ဂါကိုတို့ကကြည်တင်ထားမှုတော့လို့ယူပါတယ်။ဒီလိုလေဒီကုလလမ်းမျိုးတော့ဒီလိုအဝင်တဲ့အိရှာရဲနေရာလေကျွန်တော်ဒီအမေကလေးလေးဒီကဒီညပီးဒီစားပြီးဒီပီးကဒီလည်းဖြစ်ပါလိမ့်မယ်။ညီနောင်မမိတ်သုံးဘွဲဖြစ်တဲ့ကိုကန်တက်မတော် MNDAA တအမျိုးသားလူမျိုးရေးတက်မတော် TNL နဲ့ရခိုင်တက်တော် AA တို့ကအော်တိုဘလာ28ရက်နေ့မနေ့ကတစ်တုံညာနှစ်ခုစစ်စေးစတင်ပြီလို့ကြေညာလိုက်တဲ့တပြိုင်တည်းတည်းရှမ်းပြည်နယ်မြောက်ပိုင်းမှာရှိတဲ့မြို့နယ်တော်တော်များများမှာတိုက်ပွဲတွေပြင်းထန်စွာဖြစ်ပွားလာခဲ့ပါတယ်။ညီနောင်မမိတ်သုံးဖွဲ့ကဆရာနာရှင်အမြင့်ပြည့်ရေးအွန်လိုင်းလောင်းကစားလင်လယ်မှုပပျောက်ရေးအပါအဝင်ရွေချက်၅ချက်နဲ့တစ်တုံညာနှစ်ခုစစ်စေးကိုစတင်လိုက်တယ်လို့ထုတ်ပြန်ပြောဆိုထားပါတယ်။